အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာတော့ကျွန်တော်အခုခေတ်စားနေတဲ့ Microsoft ရဲ့ Copilot Android application ကိုဘယ်လိုသုံးလို့ရလဲဆိုတော့ sharing လုပ်ပေးသွားဖြစ်ပါတယ်ကျွန်တော်တို့ကပုံမှန်ဖြစ် ChatGPT ကိုတော်တော်များများသိပြီဖြစ်ပါတယ် ChatGPT လိုပဲကျွန်တော်တို့က AI tools တစ်ခုအနေနဲ့ကျွန်တော်တို့ပုံဆွဲတာတော့နောက်အမေကုန်းမေးချင်တာတော့ပါလို့ဆိုလို့ရှိရင်အခုကျွန်တော်ဒီဗီဒီယိုမှာကျွန်တော် share လုပ်ပေးသွားမယ် Microsoft ရဲ့ Copilot Android application လေးကအရင်ကသုံးနေတဲ့ application လေးဖြစ်ပါတယ်အဲ့တော့ကျွန်တော်Play Store ကိုကျွန်တော်သွားလိုက်မယ်နော် Play Store သွားလိုက်မယ်ပြီးပြီဆိုလို့ရှိရင်အဲ့ဒီ Play Store ရဲ့ဒီမှာ search app ဆိုတဲ့နေရာမှာကျွန်တော် Copilot ဆိုပြီးရေးလိုက်မယ်နော် Copilot တီးပါတော့ပြီးရင်ကျွန်တော်ဒီမှာ search ကိုနေလိုက်မယ်ပြီးရင်ဒီအောက်မှာရှိရဒီမှာ Microsoft Copilot ဆိုတဲ့ဟာလေးကိုကျွန်တော်သွားလိုက်မယ်ပြီးရင်ဒီမှာ install cloud ကိုနေပြီးကျွန်တော် install လုပ်လိုက်ဒါဆိုရင်ကျွန်တော် install လုပ်ပြီးသွားဖြစ်တယ်เนาะအဲ့တော့အဲ့နေရာမှာကျွန်တော်ကဒီမှာ Copilot ဆိုတဲ့ဒီ logo လေးကိုတွေ့ရမှာဖြစ်ပါတယ်ဒီနေရာဘက်တောက်ပြီးပါเนาะပြီးရင်အဲ့ဒါလေးကိုကျွန်တော်နေလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော် continue ကိုနေလိုက်မယ်ပြီးရင်ကျွန်တော်ဒီမြေပုံ asset တောင်းတဲ့အချိန်မှာကျွန်တော်အပေါ်ဆုံးက wine using ဆိုတဲ့ဟာလေးကျွန်တော်ရွေးလိုက်မယ်အဲ့နေရာမှာကျွန်တော်တို့ကဒါဆိုရင်ကျွန်တော်တို့ကဒါ Microsoft ရဲ့ဒါ Copilot Android application ဖြစ်ပါတယ်အဲ့တော့သူ့ကိုဒီမှာကျွန်တော်တို့နေ sorry ပါသူ့ကိုကျွန်တော်တို့ကဒီမှာ ChatGPT 4အနေနဲ့လည်းကျွန်တော်သုံးလို့ရပါတော့ ChatGPT 4ဒါပေမဲ့ ChatGPT 4ကိုသုံးလို့ရှိရင်တော့သူကနည်းနည်း response လုပ်တာနည်းနည်းနှေးတယ်ပေါ့နော်ဒါပေမဲ့ accurate ဖြစ်ပါတယ်အဲ့တော့အဲ့နေရာမှာကျွန်တော်တို့ကဒီမှာဘေးနားမှာ icon လေးရှိရပါတော့ဒီမှာအပေါင်းလက္ခဏာလေးနဲ့အဲ့ဒီဟာက new chat ကိုပြောဖြစ်ပါတယ်ဒီအောက်မှာကျတော့ကျွန်တော် voice comment နေနဲ့ကျွန်တော်သုံးလို့ရမှာဖြစ်ပါတယ်ပြီးရင်ဒီ camera ပုံလေးကိုကျွန်တော်တို့သုံးပြီးတော့ကိုယ်မှာရှိတဲ့ဒီမိကွန်းတွေကိုဒီလိုဓာတ်ပုံ scan လုပ်ပြီးတော့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်နောက်တစ်ခုကဒီမှာဒီ keyboard ပုံလေးကိုရိုက်ပြီးတော့လည်းကျွန်တော်တို့စာရေးပါရိုက်လို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဒီ make sure မှာဒီ Microsoft account ရှိရဆိုလို့ရှိရင်ဒီအပေါ်မှာဒီ profile icon လေးကိုနှိပ်ပြီးတော့ကျွန်တော် sign in ဝင်ပြီးတော့ဒီ Copilot application ကိုသုံးပြလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီမှာတကူsorry ပါဒီနေရာမှာကျွန်တော်တို့ကဒီပုံဆွဲတာတို့ဘာလို့လဲလုပ်လို့ရတယ်เนาะဘာလို့ဆိုဒီကောင်က ChatGPT 4 enable လုပ်ပြီးတော့ကျွန်တော်သုံးမယ်ဆိုရင်ပုံလေးပါဆွဲလို့ရတယ် coding ရေးလိုက်တဲ့ဘာလဲကျွန်တော်ရေးတယ်ရဟုတ်ပြီအဲ့တော့အရင်ကြီးပြောတာအများကြီးဆိုတော့ကျွန်တော်ကျွန်တော်မေးကြည့်မှာပေါ့နော်အဲ့တော့ကျွန်တော်စာရိုက်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ keyboard ပုံလေးကျွန်တော်ရိုက်လိုက်မယ်เนาะပြီးရင်အဲ့ညမှာကျွန်တော်စာရိုက်လိုက်မယ်ကျွန်တော်ကဘာရိုက်မလဲဆိုတော့ IT သမားဖြစ်တဲ့ကြောင့် The History of Internet ဆိုပြီးတော့ကျွန်တော်ရိုက်လိုက်မယ်เนาะ Internet ပြီးရင်ကျွန်တော်ဒီနားမှာ send code လေးနေပြီးတော့ကျွန်တော်ပို့လိုက်မယ်အဲ့ဒီမှာကျွန်တော်ဒီမှာဒီ internet ရဲ့သမိုင်းကြောင်းကိုကျွန်တော်တို့ဒါ response ပြန်လာမှာဖြစ်ပါတယ်အဲ့တော့သူကဒီမှာ response ပြန်လာတဲ့နေရာမှာဒီမှာသူကဒီ link တွေကိုတခါတည်းချိတ်ပြီးတော့သူက response ပြန်ပေးတာဖြစ်ပါတယ်ဟုတ်ပြီတကယ်တော့ကျွန်တော်တို့ကနောက်ထပ်ကျွန်တော်တို့ကဒါမေးချင်တယ်ဆိုလို့ရှိရင်ဒီမှာတခါတည်းမေးလို့ရမှာဖြစ်ပါတယ်ဒီမှာ follow up question တွေနဲ့ကျွန်တော်တို့ဒါမေးလို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကအဲ့ဒီအကြောင်းအရာမဟုတ်ဘဲနဲ့နောက်ထပ်ကျွန်တော်တို့ကအတစ်တစ်ခုမေးချင်တယ်မိကိုအတစ်တစ်ခုမေးချင်တယ်ဆိုလို့ရှိရင်မေးလို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကခုနမေးလိုက်တဲ့မေးခွန်းကျွန်တော်ကမေးချင်တော့ဆိုလို့ရှိရင်လည်းဒီမှာ stop response လုပ်ပြီးတော့ကျွန်တော်တို့ရက်လိုက်လို့ရမှာဖြစ်ပါတယ်အဲဆိုသူတို့ကအဲဆိုကျွန်တော်ဒီ AI chatbot ကဒါ response ပြန်မှာမဟုတ်တော့ပါဘူးအဲ့တော့နောက်ထပ်ကျွန်တော်မေးခွန်းအသစ်မေးချင်တယ်ဆိုရင်ဘေးနားမှာရှိတဲ့ new chat icon လေးကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကအသစ်ကိုရောက်တော့မယ်เนาะပြီးကျွန်တော်က ChatGPT ကို enable လုပ်လိုက်မယ်အဲဆိုရင်သူကဒီ new chat icon လေးကသူက
ပန်းရောင်လေးကိုကျွန်တော်ပြောင်းတော့မှာဖြစ်တော့အဲ့တော့ဒီနေရာကိုကျွန်တော် coding လေးတစ်ခုကျွန်တော်မေးလိုက်မယ်နော် generate JavaScript code to click on it ကျွန်တော်ဒီ server ရဲ့ area ကိုတွက်ဖို့အတွက် JavaScript code ကိုကျွန်တော်ရိုက်ခိုင်းလိုက်တယ်ပေါ့နော်ရေးခိုင်းလိုက်တယ်နော်အဲ့ဆိုရင်သူကဒီမှာ response ပြန်ပေးနေပြီဖြစ်ပါတယ်ကဲဒါဆိုရင်သူက JavaScript code ကိုသူ generate လုပ်ပြီးသွားဖြစ်ပါတယ်ကျွန်တော်ဒီ browser မှာ send နေတယ်ဆိုရင်ကျွန်တော်ဒီမှာဒီ code ကို copy လုပ်ပြီးတော့ကျွန်တော် send လုပ်ရမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ကဒါပုံမှန်ဒီ sample question လေးကျွန်တော်မေးကြည့်တာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ပုံဆွဲချင်တာတော့ကိုယ်မှာရှိရဒီတချို့ကို machine နဲ့ဒီ theory တွေကျွန်တော်အကြောင်းအရာတွေကိုဒီမှာမေးလို့ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်ဒီမှာပဲဆုံးသက်ချင်ပါတယ်ကျွန်တော်ဒီ tab ပို့ပြီးတော့ဒီမေးလို့ရတဲ့ဒီ advanced ဖြစ်တဲ့ဒီ prompt တွေပါတွေကိုကျွန်တော်နောက်ဗီဒီယိုလေးမှာကျွန်တော် share လုပ်ပေးသွားဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ဒီ FCC တိုင်းကိုကျေးဇူးများတင်ပါတယ်ခင်ဗျာ